တပတ်လုံးစားမွန်ရတဲ့ကြက်သားပေါင်းကလေးရောလူကြီးပါကျန်းရသက်ပြီးတော့အရသာရှိနူးညံ့ချုံမှုရဲ့ကြက်သားပေါင်းလုံလေးလေးကိုဒီနေ့မှကျွန်တော်ကပြောပြပေးသွားမှာပါအာဟာရလည်းပြီးသွားပြီးတော့အိမ်ရဖေဖေမေမေတို့အတွက်လည်းအားပြည့်စီတဲ့အပြင်မှာနူးညံ့နေရကြောင်းမလို့လူကြီးတွေလည်းတင်တော်ပါရီရင်းစုံကြက်ပေါင်သားနဲ့ချမ်းကိုအခုလိုမျိုးပကံပြားလေးတော့ထည့်ပြီးတော့အပေါ်ကဂျင်းပြားလေးကိုတင်ပြီးကမိနစ်30ခန့်ပေါင်းပေးရပါမယ်ကြက်သားကြက်မကြက်ကိုအခုလိုမျိုးတူလေးနဲ့ထိုးပြီးတော့လည်းစမ်းကြည့်နိုင်ပါရီဒေဟုတ်ရဲ့စီနှဲငယ်ထည့်ပြီးတော့ဂျင်းပြားကြက်သွန်နီကျက်သွန်မိတ်နဲ့နန်းနန်းပင်အမြင့်တို့ထည့်ပြီးတော့စီမွေးတက်ပေးရပါမယ်။ဒီလိုနဲ့အနံလေးမွေးလာပြီဆိုလို့ရှိရင်တော့ပဲငယ်မြားရဲ့အကြည်လေးကိုပါထပ်ထည့်ပေးပါ။ပြီးရင်တော့စီမွေးတက်ထားတဲ့အဖက်တွေကိုစကားနဲ့ဆက်ထုတ်ပြီးတော့စီတနံကိုယူပေးရပါမယ်။အဲဒီစီတန်ကိုတုံးထားတဲ့ကြက်သားတို့ပေါ်ဆမ်းပေးပြီးတော့ပဲငယ်မြားကိုပါဆမ်းပေးရပါမယ်။နောက်ဆုံးအနေနဲ့အပေါ်ကနန်းနန်းပင်လေးပါအုပ်ပေးလိုက်မယ်ဆိုလို့ရှိရင်တော့အရသာရှိပြီးတော့နူးညံ့တဲ့ကြက်ပေါင်းလေးကိုရရှိပြီးပဲဖြစ်ပါရခင်ဗျာ။တပတ်ကိုဗနဲ့ချင်းလှုပ်ရှားယူမသွားတဲ့ဟင်းလျာလေးဖြစ်တာအကြောင်းမလို့လူချင်းမင်းတို့လည်းကြိုင်းနေတတ်တယ်ဆိုရင်လှုပ်ရှားကြည့်ကြပါအောင်နော်။